အားလုံးပဲမင်္ဂလာပါကျွန်တော်တို့ Pivot Table တွေကကျန်တဲ့သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာပါမယ်ကျွန်တော်ဒီနေ့သင်ပြပေးသွားမယ့်အကြောင်းအရာတွေကတော့ Slicer အသုံးပြုနည်း Update Pivot Table နဲ့ Pivot Table Style and Report Layout ဆိုတဲ့အကြောင်းအရာသုံးမျိုးကိုဒီနေ့သင်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ပထမဆုံးကျွန်တော်လေ့လာမယ့်အကြောင်းအရာက Slicer ကျွန်တော်ဒီ Slicer ကိုကျွန်တော်အရင်သင်ခန်းစာမှာတော့က Table ပြုလုပ်တဲ့သင်ခန်းစာမှာတော့ကျွန်တော်ဒီ Slicer အသုံးပြုနည်းလေးကိုကျွန်တော်သင်ပြပေးခဲ့ပါတယ်Okay ဒီ slicer ကကျွန်တော် pivot table မှာလည်းအသုံးပြုလို့ရပါတယ်။ Okay ဒါလေးကိုဘယ်လိုအသုံးပြုရမလဲဆိုတော့ကျွန်တော်အတူတူဆက်ပြီးတော့လေ့လာပါမယ်။ဒါကြောင့်ကျွန်တော် report တစ်ခုအရင်ဆုံးပြုလုပ်လိုက်မယ်။ကျွန်တော်ဒီ table လေးကိုကျွန်တော် report ပြောင်းမယ်။ဒါကြောင့်ကျွန်တော်ဒီ table မှာ slide မှတ်ပြီးတော့ insert stat တွေက pivot table ဆိုတော့နှိပ်လိုက်ပါမယ်။ပြီးရင်ကျွန်တော် new worksheet ကိုရွေးပြီးတော့ okay ကိုနှိပ်လိုက်ပါမယ်။ Okay ကျွန်တော်ဒီမှာ report လေးတစ်ခုပြုလုပ်မယ်။ကျွန်တော် report ကိုကျွန်တော်ဘယ်အကြောင်းအရာတွေကိုကျွန်တော် report လုပ်မလဲဆိုတော့ကျွန်တော် form model ကိုကျွန်တော် report လုပ်မယ် form model တွေကိုကျွန်တော် row ဆိုတဲ့ area တွေကိုဆွဲထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီ amount ကိုကျွန်တော် value ဆိုတဲ့ area တွေကိုဆွဲထည့်လိုက်ပါမယ်ဟိုကျွန်တော်ဒီမှာ report လေးတစ်ခုရလာပါပြီကျွန်တော်ဒီ report ကိုကျွန်တော် slicer ကိုအသုံးပြုပြီးတော့ filter လုပ်ကျွန်တော်ကဒီ slicer ကိုအသုံးပြုပြီးတော့ pivot table report ကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန် filter လုပ်လို့ရမှာဖြစ်ပါတယ်ဟိုကျွန်တော်ဒါကြောင့်ဒီထဲမှာ slicer လေးတစ်ခုထည့်လိုက်မယ် slicer ထည့်ဖို့အတွက်ကျွန်တော်ဒီ pivot table ကို select မှာပြီးလို့ရှိရင်ကျွန်တော် pivot table analyze တွေက filter group တွေမှာဒီ insert slicer ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပြီပြီးရင်ကျွန်တော်ကဒီထဲကအကြောင်းအရာတွေကိုရွေးပြရမယ်ကို filter လုပ်ရှင်တဲ့အကြောင်းအရာလေးတွေကိုရွေးလိုက်ပါဟိုကျွန်တော်ကဒီမှာ branding ဆိုတာလေးကိုရွေးလိုက်ပါမယ်ပြီးရင် okay branding ဆိုတဲ့ slicer လေးတစ်ခုရရှိမှာဖြစ်ပါတယ် okay ဒါလေးကိုကျွန်တော်ကနှိပ်ပြီးတော့ filter လုပ်လို့ရပါပြီဥပမာကျွန်တော်ကဒီထဲကနေပြီးတော့ Samsung ဆိုတဲ့ဖုန်းလေးကိုကြည့်ချင်တယ်ဆိုရင် Samsung ဆိုတော့ရွေးလိုက်ပါဒါဆိုရင်တော့ဒီ pivot table report မှာ Samsung ဖုန်းတွေပဲပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်နောက်တစ်မျိုးကြည့်ချင်တယ်ဆိုရင်နောက်တစ်ခုရွေးလိုက်ပါနော်။ Vivo, Oppo နော်ဒီမှာသူပေါင်းသူအလိုလျောက်ကျွန်တော်မှာ filter လုပ်ပြီးသားပုံစံရရှိမှာဖြစ်ပါတယ်။ကျွန်တော်ကဒါကိုထပ်ပြီးတော့နောက်ထပ်အကြောင်းအရာတစ်ခုကို filter လုပ်ရှင်သေးရဆိုလို့ရှိရင်ကျွန်တော်ကဒီ slicer နောက်တစ်ခုထပ်ပြီးတော့ထည့်လို့ရပါတယ်။အဲ့လိုမျိုးထည့်ချင်တယ်ဆိုရင်ကျွန်တော်ဒီ report မှာ select မှာပြီးလို့ရှိရင် pivot table analyze tab ကိုနှိပ်ပြီးတော့ insert slicer ဆိုတာလေးကိုထပ်နှိပ်လိုက်ပါပြီးရင်ကျွန်တော်ဒီထဲကနေပြီးတော့ region ဆိုတာလေးကိုရွေးလိုက်မယ်ပြီးရင် okay နော်ဒါဆိုရင်ကျွန်တော်ဒီမှာ region slicer လေးတစ်ခုထပ်ပြီးတော့ရရှိလာမှာဖြစ်ပါတယ်ဟိုဒါလေးကိုကျွန်တော် clear filter ပြန်လုပ်လိုက်မယ် clear filter လုပ်ဖို့တော့ကျွန်တော်ဒီ button လေးကိုနှိပ်ပြပါဒါဆိုရင်တော့ကျွန်တော်ဒီမှာ filter လုပ်ထားတဲ့အကြောင်းအရာတွေပြတ်သွားမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်ဒီ slicer နှစ်ခုကိုတွဲပြီးတော့ filter လုပ်မယ်ကျွန်တော်ကအရင်ဆုံး Oppo ဆိုတာလေးကိုရွေးလိုက်မယ်ဒီမှာဆိုရင်ကျွန်တော် Oppo product တွေတွေ့ရတယ်ဒါကိုကျွန်တော်ကထပ်ပြီးတော့ Mandalay မှာရောင်းထားတဲ့စင်ကိုသိချင်တာဖြစ်တဲ့အတွက်ကျွန်တော် Mandalay ဆိုတာလေးကိုထပ်နှိပ်လိုက်ပြီဒါဆိုရင်ဒီစင်ရင်ဒီကျွန်တော် Oppo ဖုန်းကို Mandalay မြို့မှာရောင်းထားတဲ့စင်ရင်ဖြစ်ပါတယ်။ Okay Realme ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ Mandalay နေပြီးတော့ရန်ကုန်လူမျိုးအလွယ်တကူရွေးပြီးတော့ကြည့်လို့ရသွားမှာဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ကဒီ sheet တစ်ခုထဲမှာပဲနောက်ထပ် pivot table တစ်ခုကိုထပ်ဆောက်ပြီးတော့ဒီ report နှစ်ခုကို slicer နဲ့အလွယ်တကူ filter လုပ်လို့ရပါတယ်။ Okay ဒါလေးကျွန်တော်စပြီးတော့လုပ်ကြည့်မယ်ဒီ slicer လေးတွေကိုကျွန်တော်အရင်ဆုံးပြန်ဖြတ်လိုက်မယ်။ပြီးလို့ရှိရင်ကျွန်တော်ဒီထဲမှာ report နောက်တစ်ခုထပ်ထည့်မယ်။ထပ်ထည့်ဖို့အတွက်ကျွန်တော် save data ရှိတယ်ကိုပြန်သွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ table မှာ select မှတ်ပြီးတော့ insert stat တွေက pivot table ဆိုတာလေးကိုထပ်နေလိုက်မယ်ဒီတစ်ခါကျွန်တော်တို့က pivot table ကိုခုနကတော့ကျွန်တော်တို့ slicer အသုံးပြုခဲ့တဲ့ရှိမှာထပ်ပြီးတော့ထည့်မှာဖြစ်တဲ့အတွက်ဒီ existing worksheet ဆိုတာလေးကိုရွေးပြလိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာ location ရွေးပြရမယ်နော် location ကကျွန်တော်ခုနကတော့ pivot table ကဒီ sheet ထဲမှာစောက်ထားတာနော်အားကြောင့်ကျွန်တော် sheet 3 ထဲကိုပြန်သွားပြီးတော့ဒီနေရာလေးကိုရွေးလိုက်မယ်နော် sheet 3 ထဲကကျွန်တော်ဒီ3 cell ကွာမှာနောက်ထပ် pivot table အသစ်တစ်ခုထပ်ပြီးတော့လုပ်မှာဖြစ်ပါတယ်။ Okay ကျွန်တော်ဒီမှာ location ရွေးပြီးသွားပြီဆိုလို့ရှိရင် okay နှိပ်လိုက်ဒါဆိုရင်ကျွန်တော်ဒီမှာ pivot table လုပ်လို့ရတဲ့ area လေးတစ်ခုပေါ်လာမယ် report ကိုဒီပုံစံအတိုင်းလေးပဲထပ်ပြီးတော့ဆွဲလိုက်မယ်အဲ့ဒီတော့ကျွန်တော်က form model ကို row ဆိုတဲ့ area တွေကိုဆက်ထည့်လိုက်မယ် amount ကိုကျွန်တော် value area တွေကိုထည့်လိုက်မယ်ဒီတစ်ခါကျွန်တော်က sum amount ဆိုတဲ့အဖြေကိုမလို့ခြင်းဘူးကျွန်တော်တို့ရဲ့အရေးအတွက်တွေကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ value fee setting နဲ့မှာတွားပြီးတော့ပြောင်းလိုက်မယ် value fee setting ကိုတစ်ချက်နှိပ်တယ်ပြီးရင်ဒီချက်ကနေကျွန်တော် count ဆိုရွေးလိုက်တယ် okay ဒါဆိုရင်ကျွန်တော်ဒီ report နှစ်ခုကိုကြည့်ပြီးတော့ကျွန်တော်ဒီ amount ရဖို့အတွက်ကျွန်တော်စုစုပေါင်း quantity ဘယ်လောက်ရောင်းထားလဲဆိုလို့ရှိရင်6လုံးရောင်းထားတယ်နော်ဒါလိုမျိုးကျွန်တော်တို့အလွယ်တကူကြည့်လို့ရမှာဖြစ်ပါတယ် okay ဒီ report နှစ်ခုကိုကျွန်တော်က insert slicer ကိုအသုံးပြုပြီးတော့ filter လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ report နှစ်ခုကိုလည်းကျွန်တော်က filter လုပ်လိုက်တဲ့အခါမှာတစ်ခါလေးချိတ်ဆက်လိုက်မယ်အဲ့လိုမျိုးပြုလုပ်ဖို့အတွက်ကျွန်တော်ကဘယ်လိုလုပ်အောင်လဲဆိုရင်ကျွန်တော်ဒီ insert slicer ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပြီးရင်ကျွန်တော်ဒီမှာ filter လုပ်ဖို့အတွက်အကြောင်းအရာလေးတစ်ခုရွေးလိုက်ပါမယ်
branding ကိုရွေးလိုက်ပါမယ် okay ပြီးကျွန်တော်တို့ကဒီ report နှစ်ခုကိုချိတ်ဆက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ slicer ဆိုတဲ့တက်ထဲမှာကျွန်တော်ဒီ report connection ဆိုတာလေးကိုတစ်ချက်နှိပ်ပြပါပြီးလို့ရှိရင်ကျွန်တော် pivot table 4နဲ့ချိတ်ပါမယ်ပြီး okay နော်နောက်ထပ်ကျွန်တော် slicer လေးတစ်ခုထည့်လိုက်အောင်မယ်အဲ့လိုမျိုးထည့်ဖို့အတွက်ကျွန်တော်ဒီ report မှာ select တစ်ချက်မှာမယ် pivot table analyze ထဲက insert slicer လေးကိုတစ်ချက်ထည့်နှိပ်မယ်ဒီတစ်ခါကျွန်တော်တို့ကဒီထဲကနေပြီးတော့ region ကိုရွေးလိုက်ပါမယ် okay ပြီးရင်ကျွန်တော်ကဒီ slicer ကိုလည်းဒီ report နှစ်ခုနဲ့ချိန်အဲ့လိုမျိုးချိန်ဖို့အတွက်ဒီ slicer တက်ထဲက report connection ဆိုတာလေးကိုချက်နေလိုက်ပြီးရင် pivot table 4နဲ့ချိန်လိုက်မယ် okay နော်အဲဆိုရင်ကျွန်တော်တို့ကဒီ slicer တစ်ခုကိုရွေးလိုက်တာနဲ့ဒီ report နှစ်ခုလုံးကိုတစ်ခါတည်း filter လုပ်သွားမှာဖြစ်ပါတယ်ဟိုကျွန်တော်တို့မှာတစ်ခုရွေးကြည့်အောင် Samsung ဆိုတာရွေးလိုက်မယ် Samsung ဆိုရင်ဒီ report နှစ်ခုလုံး Samsung product ကိုပြပြီးတော့မှာဖြစ်ပါတယ်ဟိုတော့ထပ်ပြီးတော့ကျွန်တော်ကဒီ slicer နဲ့ထပ်ပြီးတော့ရွေးကြည့်မယ်မန္တလေးမှာဘယ်လောက်ရောင်းထားလဲနော်နေပြည်တော်မှာဘယ်လောက်ရောင်းရလဲရန်ကုန်မှာဘယ်လောက်ရောင်းရလဲဆိုတော့ကျွန်တော်အလွယ်တကူဒီလိုမျိုးပုံစံလေးရွေးပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ကဒီထဲမှာဒီ report ထဲမှာ product 2ခု3ခုအဲ့လိုမျိုးတစ်ခါတည်း filter လုပ်ချင်တယ်ဆိုရင်เนาะကျွန်တော် keyboard ကနေ control key လေးကိုဖိပြီးတော့ဒီ slicer ထဲမှာနောက်ထပ်ကိုကြည့်ချင်တဲ့ဟာလေးတွေရွေးလိုက်ပါနောက်တစ်မျိုးထပ်ရွေးလိုက်မယ်control key ကိုဖိပြီးမှကျွန်တော်ဒီ slicer ကိုနှိပ်ပါဒါဆိုရင်ကျွန်တော်ဒီမှာရွေးတာ Samsung နဲ့ Tecno ရဲ့ Vivo ရဲ့ဒီသုံးမျိုးကိုကျွန်တော်ကဒီ region နဲ့တွဲပြီးကြည့်မယ်မန္တလေးမှာဘယ်လောက်ရောင်းရလဲနေပြည်တော်မှာဘယ်လောက်ရောင်းရလဲရန်ကုန်မှာဘယ်လောက်ရောင်းရလဲနော်ဒီလိုမျိုးလေးကျွန်တော်တို့က slicer ကိုအသုံးပြုပြီးတော့အလွယ်တကူ filter လုပ်လို့ရမှာဖြစ်ပါတယ်နောက်ထပ်အကြောင်းအရာတစ်ခုကတော့ update pivot table ဒါလေးကျွန်တော်ဆက်ပြီးတော့ကြည့်မယ်ဒီမှာပြုလုပ်ထားတဲ့ကျွန်တော် report ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော် report အသစ်တစ်ခုပြန်လုပ်မယ်ဒီ table မှာ select မှတ်ပြီးတော့ insert stat ထဲက pivot table ကိုတစ်ချက်နေမယ် new worksheet ကိုရွေးပြီးတော့ okay နှိပ်လိုက်မယ် okay ကျွန်တော်ဒီမှာ form model နဲ့ပဲကျွန်တော် report လုပ်လိုက်မယ် form model ကို row နဲ့ဆွဲထည့်မယ် amount ကို value နဲ့ဆွဲထည့်လိုက်မယ် okay ဒါဆိုရင်ကျွန်တော်ကဒီမှာ report တစ်ခုပြုလုပ်ပြီးသွားပြီ report တစ်ခုပြုလုပ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဒီမူရင်း table မှာနောက်ထပ်ကျွန်တော်တို့က data တွေထပ်ပြီးတော့ထည့်မယ်ပေါ့ကျွန်တော်ဒီအောက်မှာ product အသစ်တစ်ခုထပ်ပြီးတော့ထည့်လိုက်ပါမယ်ကျွန်တော်ဒီမှာ apple လို့ရေးလိုက်ပါမယ်ကျွန်တော်ဒီ table ရဲ့အောက်မှာစာရင်းအသစ်တစ်ခုထပ်ပြီးတော့သွင်းလိုက်တယ်ဒီသွင်းလိုက်တဲ့စာရင်းကိုပထမပြုလုပ်ထားတဲ့ဒီ report ထဲမှာပါချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါလေးကိုupdate ပြန်လုပ်ပေးရပါမယ်အဲ့လိုမျိုးပြုလုပ်ဖို့အတွက်ကျွန်တော်ကဘယ်ကနေသွားလုပ်ရမလဲဆိုရင် pivot table analyze ထဲက refresh ရာလေးကိုနှိပ်ပြရမှာဖြစ်ပါတယ်လောလောဆယ်ဆိုကျွန်တော်ဒီ report ထဲမှာခုနကကျွန်တော်တို့ထည့်သွင်းလိုက်တဲ့ data ဒီမပါသေးပါဘူးနော်အဲ့ဒါလေးကိုကျွန်တော်ဒီ report ထဲရောက်ရှိလာဖို့အတွက်ကျွန်တော်ကဘာလေးကိုနှိပ်ပြရမလဲဆိုရင် refresh ရာလေးကိုနှိပ်ပြရပါမယ် okay ဒါကြောင့်ကျွန်တော် refresh ရာနှိပ်လိုက်မယ်ဒါဆိုရင်တော့ခုနကကျွန်တော်ထည့်ခဲ့တဲ့ data လေးကဒီဘက် report တွေကိုရောက်ရှိလာမှာဖြစ်ပါတယ်ကျွန်တော် data group တွေက refresh နှိပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီ report ပေါ်မှာ right click နှိပ်ပြီးတော့ right click ထဲက refresh ကိုနှိပ်ရင်ရပါတယ်ဒါလေးကတော့ကျွန်တော် table မူရင်း table မှာ data တွေထပ်ပြီးတော့ထည့်သွင်းလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ပြုလုပ်ထားတဲ့ report တွေမှာကြောက်သွားအောင်လို့ကျွန်တော်ဒီလိုမျိုး update လုပ်တဲ့နည်းလေးကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ် data group တွေက refresh ရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ် okay နောက်တစ်ခုကကျတော့ကျွန်တော် pivot table style နဲ့ reports လေးရကျွန်တော်ဒီမှာပြုလုပ်ထားတဲ့ pivot table ကိုpivot table style နေရှိပါတယ်သူ့ကိုကျွန်တော်ပုံစံလေးတွေပြောင်းပြီးတော့ကြည့်လို့ရအောင်။ okay ကျွန်တော်ဒီဟာလေးကိုထပ်ပြီးတော့နည်းနည်းထပ်ထည့်လိုက်မယ်။ကျွန်တော် branding ကို row area တွေကိုဆွဲထည့်လိုက်မယ်။ year ကိုကျွန်တော် column လေးကိုထည့်လိုက်မယ်။ okay ဒါဆိုရင်ကျွန်တော်ရဲ့ report လေးကဒီပုံစံရရှိသွားမယ်။ခုနကတော့ကျွန်တော်ထည့်ထားတဲ့ဒီ apple ဆိုတဲ့ product ကိုကျွန်တော်ပြန်ဖြားလိုက်ပါမယ်။ကျွန်တော် data တွေအစုံမသွင်းထားသေးတဲ့အတွက်ကျွန်တော်ဒီမှာ blank နေဖြစ်နေ။အဲ့ဒီအတွက်ကျွန်တော်ဒါလေးကိုပြန်ဖြတ်လိုက်မယ်။ select မှတ်ပြီးတော့ဒီချမ်းလေး delete နော်။ပြီးရင်ကျွန်တော်ဒီမှာမပြတ်သေးဘူးဆိုလို့ရှိရင် right click နဲ့ refresh ရာလေးပြန်နှိပ်ပေးလိုက်ပါ။ဒါဆိုရင်ကျွန်တော်စပြီးတော့ pivot table design လေးပြောင်းပြီးတော့ကြည့်အောင်။ design ပြောင်းမှုတော့ကျွန်တော်ဒီ pivot table ကို select တစ်ချက်မှပြီးရင်ကျွန်တော်ဒီပုံမှာ design ဆိုတဲ့ tab လေးရှိပါတယ်။ဒီ design ဆိုတဲ့ tab လေးက pivot table ကိုနှိပ်ထားမှာပေါ်မှာဖြစ်ပါတယ်။တခြားလွတ်နေတဲ့ set quad တွေကိုသွားနှိပ်မယ်ဆိုလို့ရှိရင်တော့ပေါ်မှာမဟုတ်ပါဘူး။အဲ့ဒီတော့ကျွန်တော်ကဒီကျွန်တော်ရဲ့ report လေးကိုတစ်ချက်ပြန်နှိပ်လိုက်မယ်။ပြီးရင်ကျွန်တော် design လေးကိုသွားလိုက်မယ်။ကျွန်တော်ဒီ design tab ကိုနှိပ်လိုက်တဲ့အခါမှာအောက်မှာ pivot table style ဆိုတာရှိတယ်။ကျွန်တော်ဒီ pivot table style ကဘာနဲ့တူလဲဆိုရင်ကျွန်တော် table format table တွေက table style နေနဲ့တူပါတယ်။ဒီများလေးကိုနှိပ်ပြီးတော့ကျွန်တော် pivot table design တွေထပ်ကြည့်အောင်။ဒီအောက်မှာ pivot table design တွေအများကြီးပဲရှိပါတယ်။ဒီချမ်းတွေကိုကြိုက်တဲ့ဟာလေးတွေကိုမောင်လေးနဲ့လိုက်ပြီးတော့ရွေးကြည့်ပါ။
Okay ကိုကြိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါနော်အဲဆိုရင်ကျွန်တော်ကဒီလိုမျိုး pivot table design တွေကိုအလွယ်တကူပြောင်းလို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် pivot table design တွေမှာဘာတွေရှိသေးလဲဆိုရင်ကျွန်တော်ဒီမှာ row header လေးအမှန်တည်းဖြုတ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်မှာ row header တွေပြောက်သွားမယ်ပြီးရင်ကျွန်တော်ဒီ banner row နော်ဒါလေးတွေကကျွန်တော်မှာ line လေးတွေရှိရဲဒါလေးကိုပြန်ဖြောက်လိုက်ရင် line လေးတွေပြောက်သွားမယ် column header ကျွန်တော်ဒီ column header က highlight ကိုဖြတ်ချင်တယ်ဆိုရင်ဒီမှာ column header ကိုအမှန်တည်းဖြုတ်လိုက်ပါနော်ဒါလေးက banner column လေးတွေကြားထဲမှာ line လေးတွေထားတာပြီးရင်ကျွန်တော်ဒီ report layout ဆိုတဲ့အကြောင်းအရာကိုဆက်ပြီးတော့လေ့လာမယ်ပထမဆုံးဘာရှိလဲဆိုရင် blank row ဆိုတာကကျွန်တော်ရဲ့ report ထဲမှာblank row တွေပါနေမယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်ကဖြုတ်ထားလို့ရတယ်တကယ်လို့ကျွန်တော်ကဒီ group တစ်ခုချင်းစီရဲ့ကြားထဲမှာ blank row တစ်လိုင်းစီထပ်ပြီးတော့ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းထည့်လို့ရတယ်အဲ့လိုမျိုးထည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်ကဒီ report ကို select တစ်ချက်မှာကျွန်တော်ဒီ blank row ရဲ့အများလေးကိုနှိပ်ပြီးတော့ insert blank row after each item ဆိုတာလေးကိုနှိပ်ပြီးလိုက်ပါအဲဆိုရင်တော့ဒီ item တစ်ခုချင်းစီရဲ့အောက်မှာ blank row ကဝင်သွားမှာဖြစ်ပါတယ်remove blank line ဆိုတာလေးကိုကျွန်တော်တစ်ချက်ပြန်နှိပ်ပြီးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ blank ဖြစ်နေတဲ့ line လေးကပြန်ပြီးတော့ပျောက်သွားမှာဖြစ်ပါတယ်နောက်တစ်ခုက report layout တစ်ချက်နှိပ်လိုက်မယ်ကျွန်တော်ဒီမှာ report ကျွန်တော်ရဲ့ဒီ pivot table report ပုံစံကိုဒီမှာပြောင်းလို့ရပါတယ်အခုကျွန်တော်တို့မြင်တွေ့နေရတဲ့ပုံစံကတော့ canvas form ဖြစ်ပါတယ်ဟိုကျွန်တော်ဒီပုံစံလေးကိုမကြိုက်ဘူးဆိုရင်နောက်ထပ်တစ်ခုထပ်ပြောင်းလို့ရတယ် show in outline form နော် outline form ဆိုရင်ကျွန်တော်ဒီလိုမျိုးပုံစံလေးမြင်တွေ့ရမယ်tabular form ဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုးပုံစံမြင်တွေ့ရမယ်ဒါလေးကတော့ကျွန်တော်ကိုထုတ်ချင်တဲ့design ပေါ်မှာမူတည်ပြီးတော့ပြောင်းလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော် repeat all item labels ကျွန်တော်ဒီထဲမှာ blank နေဖြစ်နေတဲ့ဟာတွေကိုကျွန်တော်ကဒီအပေါ်ဟာတွေကိုကျွန်တော်ထပ်ခါပြန်ပြီးတော့ပါခြင်းတယ်ဆိုလို့ရှိရင် repeat all item label ဆိုတာလေးကိုနှိပ်ပေးလိုက်ပါအဲဆိုရင်တော့ကျွန်တော်ဒီကြားထဲမှာ blank နေဖြစ်မနေတော့ဘူးเนาะဒါလေးကိုပြန်ဖြောက်ချင်တယ်ဆိုရင်တော့ do not repeat item label လေးကိုပြန်နှိပ်လိုက်ပါနောက်တစ်ခုကကျတော့ grand total ကျွန်တော်ဒီမှာဆိုရင် item တစ်ခုချင်းစီရဲ့အောက်မှာ total လေးတွေပေါင်းထားတယ်သူ့ကိုအဖြုတ်တက်လုပ်လို့ရတယ်ကျွန်တော် grand total ဆိုတာများလေးကိုနှိပ်လိုက် all for rows and column ဒါလေးကိုနှိပ်လိုက်เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီ row like ကိုဒီအောက်က column like ကိုပေါင်းထားတဲ့ grand total တွေကပျောက်သွားမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ on for rows and column အဲဆိုရင်တော့ကျွန်တော် grand total တွေကိုပြန်ပြီးတော့ပြန်ထည့်တာဖြစ်ပါတယ်on for rows only row only ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ row like ပဲပေါင်းသွားမယ်เนาะ column မှာ grand total မရှိတော့on for column only ဆိုလို့ရှိရင်တော့ကျွန်တော်တို့လိုမျိုး column like ပဲပေါင်းသွားမှာဖြစ်ပါတယ်။ဒါပေမဲ့ grand total က column like ပဲပေါင်းသွားမှာဖြစ်ပါတယ်။နောက်တစ်ခုက sub total ဆိုတာကတော့ဒီမှာဒီကြားထဲက total လေးပေါင်းထားတာကိုပြောတာဖြစ်ပါတယ်။ကျွန်တော်ဒီမှာ do not show sub total ဆိုလို့ရှိရင်ဒီကြားထဲမှာပေါင်းထားတဲ့ total တွေမရှိတော့ဘူးပေါ့။ show all sub total as bottom of groups နော်ကျွန်တော်ဒီ group တစ်ခုချင်းစီရဲ့အောက်မှာကျွန်တော် total ကိုပြမလားဒါမှမဟုတ် group တစ်ခုချင်းစီရဲ့အောက်မှာအပေါ်မှာကျွန်တော် total sub total ကိုပြမှာပေါ့နော်ဒါလေးတွေရွေးလို့ရမှာဖြစ်ပါတယ်။ Okay ဒီနေ့သင်ခန်းစာကတော့လောက်ပါပဲ။